mingla ba khnya tabat twin siwae thadin ni ko tin set pi raw ma ba february 23 yan ni ga ni march la 1 yan ni a thi myanmar naingae a nat pya ga lal lan mi thamya su si ya shi thar de siwae thadin ni ko tin set pi daw ma phit par de di tabat twa prathama au thong thadin na bou nei ne naingae daw tamara than ma pe pu de tayou po gun twin gun ban ma american dollar tan 300 chi yu kwen ko february 25 yan ni ga chin par de pi taung du lut daw ma a ti pyu ga de thadin ko tin set pi chin ma de February 23 ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်မှာသမမဝန်ကြီးဌာနကတရုတ်ပို့ကုန်သွင်းကုန်ဘဏ်ကနေအမေရိကန်ဒေါ်လာတန်း300ချေယူမဲ့ကိစ္စနဲ့ပတ်သက်ပြီးတော့အတည်ပြုခဲ့တာဖြစ်ပါတယ် Asian Bank of China မှာအမေရိကန်ဒေါ်လာတန်း300ချေယူခွင့်ကိုအတည်ပြုကြောင်းကြေညာပါတယ်သမမဝန်ကြီးဌာနအနေနဲ့တရုတ်ပို့ကုန်သွင်းကုန်ဘဏ်ကနေအမေရိကန်ဒေါ်လာတန်း300ချေယူမဲ့ကိစ္စကိုလွှတ်တော်ကိုယ်စားလှယ်5ရောက်ဆွေးနွေးခဲ့ပါတယ်အဲဒီဆွေးနွေးချက်မှာဒေါခင်ဆန်းလိုင်ဆွေးနွေးချက်ကိုတမမဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးကျော်ဆန်းကတုံ့ပြန်ပြောဆိုခဲ့တဲ့အတွက်တမမဝန်ကြီးဦးကျော်ဆန်းပြောဆိုမှုကိုပြည်တော်စုလွှတ်တော်နိုင်ငံကသတိပေးခဲ့ပါတယ်။အစိုးရဖွဲ့ဝင်ကြီးဌာနပြည်တော်စုဆင်ဝင်များလည်းဆွေးနွေးတင်ပြတဲ့နေရာမှာလွှတ်တော်ဥက္ကဋ္ဌလွှတ်တော်နိုင်ငံကိုမန်တိုင်ပြုပြီးတော့ဆွေးနွေးဖို့လိုပါတဲဆွေးနွေးတယ်ဆိုတဲ့အခါမှာအခုလိုပြဿနာတွေဖြစ်နေမှာဆင်းရဲမွဲတင်မှုပပြောင်းလို့အခုလိုချေးငွေပေးတာထိရောက်တဲ့ကူညီမှုမဟုတ်ဘူးလို့ဒေါခင်ဆန်းလိုင်ကပြောပါတယ်အဓိကတော့ဟိုလေကျမတို့ပြည်သူလွတ်တော်ကိုယ်စားလှယ်တွေဆိုတာလည်းပြည်အောင်စုဆင်ပါပဲအဲ့တော့ပြည်အောင်စုဝင်ကြီးတရားဝင်အနေနဲ့ကလွတ်တော်ထဲမှာဒီလိုပြန်လဲဖြစ်ကြရတဲ့အပေါ်မှာတော့ကျမတို့လုံးဝသဘောမတူပါဘူးဘာကြောင့်လဲဆိုလို့ရှိရင်ဒါရမ်းမလို့လို့ရမ်းမလို့ရင်ရမ်းပြိုတယ်ရမ်းလို့ရင်ရမ်းပိုတယ်ဆိုတာမျိုးတွေဒါတွေကဝင်ကြီးတရားအနေနဲ့ဒါလွတ်တော်ထဲမှာပြောစရာမလိုပါဘူးကျမတို့ကဆိုလိုတာကျမတို့ကပြည်သူလူထုရဲ့စိုးရင်ပူပါမှုတွေကိုပြည်သူလူထုကိုစားလွတ်တော်ထဲကနေပြီးတော့ကျမတို့ကပြောပြနေရတာဖြစ်တယ်တောင်းလူတော်တွေဒီလိုငွေလေး5သိန်းချိလိုက်တာနဲ့ဒါတမလာကြီးပြင်ဆင်တဲ့16ရာခိုင်နှုန်းစည်ရမ်းနံပါတ်မှုရှော့ချရေးဆိုတဲ့ကိစ္စပြီးသွားပြီလို့ကျမတို့ဒါမပြောနိုင်ဘူးအဲ့ဒီအတွက်ကြောင့်မလို့အဓိကကျတာလယ်သမားတွေကရှေ့ရခင်အစိုက်တုံးကလေးကကိုယ်လေကိုလို့ပြီးအေးချမ်းချမ်းနေလာနိုင်တဲ့လယ်သမားတွေကဒီကနေ့လယ်သိန်းရေးအများကြီးမြေသိန်းခံရပြီးတော့မထောင်ကြရဲအမှုတွေနဲ့ဖြစ်ရတယ်ဆိုတဲ့အခြေအနေမျိုးမှာလယ်သမားတွေကပို့ပြီးစည်ရမ်းနံပါတ်လာတာဖြစ်နိုင်ငံတော်သမ္မတထံမှပေးပို့တဲ့တရုတ်ပို့ကွန်သွင်းကုန်ဘဏ်မှာအမေရိကန်ဒေါ်လာတန်း300ချေယူဖို့မဲခွဲဆုံးဖြတ်ခဲ့ရမှာတော့ဆန္ဒမဲပေးခွင့်ရှိသူပေါင်း938ဦးရှိရတဲ့ထောက်ခံမဲ433မဲကန့်ကွက်မဲ56မဲနဲ့ဂျာနေဆန္ဒမဲ19မဲနဲ့အနိုင်ရခဲ့တာဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးတော့မြန်မာနိုင်ငံမှာအနေဆုံးလောက်ခလာတာသတ်မှတ်ရေးအတွက်ကောက်ယူထားတဲ့စစ်တမ်းကိုပြည်သူတွေကိုချပြပြီးကျဉ်းနှံ့မှုမရှိပါကရပ်ပေါင်း60အတွင်းမှာကန့်ကွက်နိုင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရယ်မြန်မာနိုင်ငံမှာအာဆီယံစံနှုန်းနဲ့ညီတဲ့အနေအဆုံးလောက်ခလာစာရရှိနိုင်မှုနဲ့လောက်ခလာစာနှဲပါတာကြောင့်အလုံသမားဆန္ဒပြမှုတွေထပ်မံမဖြစ်ပေါ်နိုင်ဖို့အတွက်အမျိုးသားကောင်စီကလည်းကောက်ယူနေတဲ့အနေအဆုံးလောက်ခလာစာသတ်မှတ်နိုင်ရေးစစ်တမ်းကိုပြည်သူတွေကိုချပြသွားဖို့ရှိပြီးတော့ဒီစစ်တမ်းရလဒ်ကိုကျဉ်းနှံ့မှုမရှိဘူးဆိုရင်တော့ရပ်ပေါင်း60အတွင်းမှာကန့်ကွက်သွားနိုင်တယ်လို့အလုံသမားဝန်ကြီးဌာနရဲ့တာဝန်ရှိသူတဦးကပြောဆိုလိုက်ပါတယ်ဒီရလာတဲ့ကျမ်းပေါ့လေเนาะကျမ်းကိုတခါပြည်သူတွေကိုချပြအောင်ပါပြည်သူတွေရဲ့သဘောထားကိုလည်းယူအောင်ပါเนาะပြည်သူတွေရဲ့သဘောထားကိုဒီမဲ့ပြီးတဲ့အခါမှာပြည်သူတွေကတ်ွက်ချင်ရပေါင်း60ဒီမှာကတ်ွက်နိုင်တယ်ဒါကတ်ွက်တဲ့အပေါ်မှာဟုတ်လားဒီမျိုးသားကော်မတီအနေနဲ့ပြန်ပြီးတော့စီစစ်မယ်ပြီးရင်အလုပ်ရှင်အလုပ်သမားတွေနဲ့ပြန်ပြီးမယ်ဒါလို့လက်ခံပြီးဆိုတဲ့အခါကျတော့မှာပဲသူရအဖွဲ့ကနေအမိတော်ညာစာနဲ့ထုတ်ပြန်ပြင်သာပေါ့မှာဖြစ်ပါတယ်ဆိုရအနေနဲ့အနေဆုံးလောက်ခလာစာတတ်မှတ်နိုင်ရေးကို2012ခုနှစ်တကယ်ကနေပြီးတော့လှုပ်ဆောင်နေပေမဲ့2015ခုနှစ်ရောက်တဲ့အထိမတတ်မှတ်နိုင်သေးဘူးလို့88မှာအလုံသမားရေးဆောင်ရနေသူတူကအခုလိုမျိုးပြောဆိုလိုက်ပါတယ်2012မှာဆိုအလုံရှင်လောက်သမားပရိဘက်ကဒီစိုက်အောင်100ကျော်ဆန္ဒပြတောင်းဆိုမှုတွေရှိခဲ့တယ်အဲ့ဒီအချိန်ထဲကစပြီးတော့ဘာကြောင့်လဲဆိုလောက်ခလာစာနဲ့ပါလို့12ရက်နေပြီးတော့ဝင်ကြီးတွေကတိအထက်တက်ပေးခဲ့တယ်73မှာဥပဒေတွေနီးဥပဒေတွေထွက်လာတယ်အဲဒါပေမဲ့အရေးကြီးဆုံးဖြစ်တဲ့အနေဆုံးလောက်ခလာစာငွေကြေးတက်မှတ်ချက်ပါမလာဘူး14မှာကျတော့အဝင်ကြီးကနေပြီးတော့ပြောင်းစုဝင်ကြီးဦးဝင်းမြတ်နေပြီးတော့အမြဲဆုံးပြဋ္ဌာန်းဖို့အတွက်ဆိုပြီးတော့သူကိုယ်တိုင်ပြောခဲ့တဲ့နှုတ်ကတိဒီပေးခဲ့တယ်ဒီစမမှာအပြီးထွက်ပါမယ်ဆိုပြီးတော့သို့တော်လည်းပဲယနေ့အချိန်ကြီးပေါ်မလာဒီရပိုင်းအတွင်းမှာလောက်ခလာစာနှဲပါမှုကြောင့်ရွှေပြည်သားစစ်မှုဇုံအတွင်းအလုံသမားထောင်နဲ့ချီဆန္ဒပြမှုဖြစ်ပေါ်ခဲ့ပြီးတော့ဆန္ဒပြမှုကိုဖြိုခွင်းတဲ့နေရာမှာရဲတပ်ဖွဲ့ဝင်တွေနဲ့အလုံသမားတွေကြားထိခိုက်ဒဏ်ရာရမှုတွေရှိခဲ့ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့အစိုးရတစ်လက်ထက်မှာလယ်လုံးသူလယ်ယာမြေပိုင်ဆိုင်ခွင့်နဲ့ရောင်းချပေါင်နိုင်ခွင့်ရှိတာဖြစ်လို့အရင်ကားထက်စားလို့ရှိရင်လယ်သမားတွေရဲ့ဘဝကတိုးတက်မှုရှိလာတဲ့အကြောင်းကိုမြန်မာနိုင်ငံတောင်သူလယ်သမားအသင်းဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးခြင်းပါခင်ဗျာမြန်မာနိုင်ငံမှာရခိုင်ဆိုရှယ်လစ်ခေတ်အစိုးရလက်ထက်တုန်းကလယ်ယာမြေကိုနိုင်ငံတော်ကသာပိုင်ဆိုင်ခွင့်ရှိပြီးတော့လယ်သမားကတော့လယ်လုံးခွင့်သာရှိပါတယ်အခုအစိုးရတဲ့လက်ထက်မှာတော့လယ်ယာမြေလုံးပိုင်ခွင့်ဥပဒေထွက်လာပြီးရဲ့နောက်အဲဒီဥပဒေအရလယ်လုံးသူလယ်ယာမြေပိုင်ဆိုင်ခွင့်နဲ့ရောင်းချပေါင်နှံခွင့်လည်းရှိပါတယ်။ဒ
Tajang leh demar ye buaga, jenca sah, piang leh tuta musila tu ya elu. Demar ni kan tahun tu leh demar ten upita ka piu bare. Tapi lesi maro zwa sah tahun tu leh demar museum lomla mukul piatan hari ni. Tuin azu dua lu ada museum biasa musuh ya kah kiri galah si ni lah. Di dua pihon ni memang nilang leh demar jo siwa mieting ini kagui ubri, memang tahun labu belu bare elu duga kulum tau biar piu suke bare. Demar jo siwa mieting ini kagui ubri ma babi dah iwejer ma, no. Tilai semai dua lomlang leh cingu itu, dua lomlang tak sampai bibu dua je. Nama ni juga jamah soi, semua leh aku kau ini dua gol dua leh pangmu bibu. Nama tu pun jamah soi, kena jangan lomni ni dua jila leh tiga ni, usi gua jadi orang sampai bu. Nama lagi jamah juga jamah soi, lepas ni leh semai usah bi sampai bibu pangmu bibu. Nampak, balai balai soi, tiba bu ni jauh jadi dua leh kagoh bibu. Niubri ya niubri, jalan ni jauh tahu ni no. Ini minyak minyak mana jual sini? Sembi wah melom minyak mana? Jadi ni dah uli kau ni mau panen ni dia ni dah ro. Luar ceri minyak ini ni mana? Luar ceri pipi mana? Lain nama ayu buah tempe lom minyak mana? Jadi minyak yang masai biu tolong ni dia sebab saya ikat sedan jual si biu. Tapi muka mana ga? Tinta mau tang ayah jual si barik mian. Nampak ni nampak ni tinta sebi mana ro? Jadi pipi mana pipi panen ni sebuah rejang. Nai awet tempe la ro lu yang orang kasih gua ini dia surat ni mana pipi barik? Soya di latar katin dua orang lulus sekolah kembali biji ma, kayaan way kau ngapai mai, lesi natau sengaku ni aduin, yang kami kayaan way cini garo nyemiro, kasi nuni galai, tiangja ni dulu, mengelar tanjung a kayaan yang lalu tu uga piu bae. Nai tu, nai piatna nai nabi doai wabo, doyom, piatna itu ramu, nai pe sayang pe taybo pin dia lupa, itu kiri di samu sih, nai yang wabi dahai. Selong kah tu lagi, pon dah fik ni de, push ni de, abis tu taxi dia tu free lah. Night tu dia lah yang awal tu. Kalau ni ni uga ka, tamu di dah ni ni, mana ini no, tujuh jam tinggal sih. Wei lah, nai lah, taxi tu jadi. Nego apa dia, sambil juga orang sih lah, abis uga pay tu orang sih. Tapi, kalau Wei iskan ni apa, kalau tu dia pun dia biar lah, abis Wei ni bah dua balik. Tapi macam lengan ni mah tahu mana haja musa kau ni engkau telur garu awal lain ni barai. Jangan biji nama dah yang orang kasih gua pilih yang tu lana ni lu kayaong wedu cuka ro tahun ni jawa barai. Nampak yang tu ni dia kah cuka ro tu Davis Kruger Rockford sah kah musa ni berapa barai. Selain biji tensa biji naga ro nangan naga topan kuni muri yau mesa nangan naga jenis mian muri mian wenyalang lusang dina lu lodo kuzle tu ya uang kuga biasa lagi tu ni berapa barai. Fevalian nasi tahun ni kita cuma pilih dia pilih lu dua siwe ma, kembali mesan ane pilih lu dua kuzle, tu ya uang kugan. Angin kama tawang wira gu, longan kena alai miat azwa, kauwe tungsan nanye ne, lelun social media jauh ne pabio ampian le sese cemana nanye simsi gu mimian ke barai. Ayi mengu ne pada pilih muda si mangai ne siwa pun muda dua mungkin jita naga duriya mungkin dah lele tengah pilih lu dua ma kulu pihca dua barai. Jadi soal itu masa tengah pilih, jadi soal itu masa yasie cingui ne. แล้วคุณสวัสดีท่านมาสามเอ็บยาเสียเชิงวิสุดรูปว่ามาเมริกันดอลลาร์แต่มาเลี้ยงเลี้ยงชอบเสด็จแต่ทำมาเลี้ยงต้องของเชื่อเปล่าดีกว่าเพียงส่วนสมุเลี้ยงเสียโอซังเอ็บใส่เบลีเสาร์เลยใส่เชิงการเสาร์เลยเคซีเยี่ยด้วยเชื่อไปเมื่อได้สิมาเห็นเนี่ยสิว่าเพื่อนเบลีตัวเดิมมุกนี้ท่านนักดูดีอาวุ่นจีดอลลาร์เต็มตัวจ้าในประเดี๋ยวปีดูดูดอกกุหลาบตัวอ้วนกว่าเว็บแบงก์เบลสูงเลยด้วยว่าเนี่ยก็ต้องชอบบางวิธีคุยเนี่
ini juga mudi, dengan ini boleh, betul tak? No, ini adalah bumbu wujud dah, oh, betul tak? Biru ini boleh, jadi rosio susah sangat ni, orang yang seno tiup bayi si banyak bu, awam yang tak bukan mudi, yang jibari, tiup dia ini mana mudi, kalau ibu mula tiba, kalau ibu mula ni, jauh cedih ni harus wasi bari, aite dia mah, nama di cakar aku dah. Yang ugly semua, aneh ni so cemil mana. Nabi lor deh, tu dia cerita solusi nak boleh. Oh, guna boleh. Esam aino, lengan ni, jiza jasa jasa semua lengan ni, kiri mungkin labu dek. Dua deh, cikang sao, miki sari, niase kisari, ni cahdu aje cerita mana. No, aneh jadi bawa sini deh, tu dia bawa. Lagi dah, nainggalan kita aku ni rene, cengwe dek, tungsuai dek, kama leluai mule sini dek lu. Nainggalan kita cengwe dek, ya yudah, nainggalan mah. ช่วยวันนี้ผมปูมีอะไรด้วยอะไรประมาณต้องช่วยวันนี้ท่านอะไรเนี่ยเจ้าเจ้าชาซามูเรตัวว่าลาลาจังแล้วก็สิบวันอีกที่กันไหนเนี่ยลูกตัวอย่างอุ้งกูก็พิโอบาร์ครับเนี่ย
နောက်ထပ်သတင်းပုံအနေနဲ့ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အရေးသွေးအာမခံချက်မရှိတဲ့တောက်ရည်တန်အမျိုးအစားခုနှစ်ဆယ်ကျော်အပြင်လက်ရှိဈေးကွက်ထဲမှာလည်းအရေးသွေးမမီတဲ့ဈေးတန်တချို့ရှိနေသေးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လက်တလောအစိုးရသတင်းစာရီမှာကြေညာထားတဲ့အာမခံချက်မရှိတဲ့တောက်ရည်တန်အမျိုးအစားတွေအပြင်ဈေးကွက်ထဲမှာရောင်းချနေတဲ့နာမည်ကြီးရည်တန်တချ
ပြန်လိုက်ပေမဲ့လက်ရှိရေတန့်ဈေးကွက်အခြေအနေပုံမှန်အတိုင်းပါပဲလို့ရန်ကုန်မြို့နယ်ခြေတန့်ရောင်းချသူတို့ကပြောပါတယ်။သတင်းထုတ်ပြန်ထားတဲ့အာမခန့်ညမရှိတဲ့ရေတန့်အမျိုးအစားခုနှစ်ဆယ်ကျော်ဟာဒါရုပစ္စည်းတွေပေးထွက်အနေနဲ့ဖြစ်စေတဲ့ပစ္စည်းတွေပါဝင်လာကြောင်းတောက်တုံးရံမတင်ဘူးလို့ကြေညာလာမဟုတ်ပဲနဲ့ FDA ထောက်ခံညမရှိတာကြောင့်ရေသွေးအာမခန့်ညမရှိဘူးလို့ကြေညာခြင်းဖြစ်ပါခင်ဗျာ။အခုဆက်လက်ပြီးတော့မြန်မာရေနံနဲ့တဘာဝတန်ခွေလုပ်ငန်းအပေါ်စာဖွေတူးဖို့မဲ့ပြပကုမ္ပဏီတွေနဲ့စာချုပ်ချုပ်ဆိုတဲ့နေရာမှာအငင်းပွားမှုပြဿနာကိုဖြေရှင်းနိုင်မှုအတွက် ခိုင်မာတဲ့ဥပဒေတစ်ခုထွက်ရှိဖို့လိုအပ်တဲ့အကြောင်းမြန်မာနိုင်ငံရေနံနဲ့တဘာဝတန်ခွေကိုခွင့်ပြုတဲ့နေရာမှာအစိုးရဘက်ကခိုင်မာမှုရှိစေဖို့အတွက်နိုင်ငံတကာစံနှုန်းအတိုင်းချုပ်ဆိုတာပါဒါမဲ့တခြားတစ်ဖက်မှာတော့အားနည်းချက်တွေကရှိနေသေးတာကိုတွေးကြရတဲ့အကြောင်းမြန်မာနိုင်ငံရေနံနဲ့တဘာဝတန်ခွေဝန်ဆောင်မှုအသင်းဥက္ကဋ္ဌကပြောပါတယ် ဒီထုတ်လုံးဘောအကျိုးခံစားတဲ့စာချုပ်ခွဲခံစားတဲ့စာချုပ်မှာဘာတွေရေးထားလဲအဲ့ဟာကဟိုကနေ့ရှိခဲ့တဲ့စာချုပ်အဲ့ဒီစာချုပ်ကိုထုတ်တဲ့နောက်ထုတ်တဲ့ဟာတွေကဝန်ကြီးဌာနတွေကလေ့လာသင့်တယ်ကြည့်သင့်တယ်ဟိုဆိုလိုတာကဗျာဒီစာချုပ်တွေတစ်ခုနဲ့တစ်ခုနဲ့ conflict ဖြစ်လို့မရအောင်နော်ဟောလို့ဖြစ်လို့မရအောင်ဆိုတော့တစ်ခုတစ်ခုသွားပြီးတော့အငင်းပွားစရာတွေဖြစ်လို့မရအောင်အဲ့ဒီအပိုင်းတွေမှာကျွန်တော်တို့ကအားနေတယ်လို့ပြောချင်ပါတယ် ရေနံနဲ့တဘာဝတန်ခွေရှာဖွေတူဖို့ရေလုပ်ငန်းတွေအပေါ်အခွန်အောက်နဲ့ပတ်သက်လို့အစိုးရကထုတ်လုပ်မှုအပေါ်အကျိုးခံစားခွင့်အတွက်ချုပ်ဆိုတဲ့နေရာမှာပြပကုမ္ပဏီတွေကိုအရင်ကတပြေးညီ25ရာခိုင်နှုန်းသတ်မှတ်ခဲ့တာပါဒါမဲ့အခုခါမှာမြန်မာနိုင်ငံမှာရေနံနဲ့တဘာဝတန်ခွေရှာဖွေတူဖို့ရေအတွက်လာရောက်ရုံးခွဲဖွင့်လှစ်ပြီးလုပ်ကိုင်နိုင်တဲ့နိုင်ငံခြားကုမ္ပဏီတွေကို30ရာခိ
တပတ်အတွင်းစီးပွားရေးသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျေးဇူးအားပေးကြတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ကတော့တာနိုးဝေပါ။